ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်ဒီအားလုံးမင်္ဂလာပါ Chelsea ကတော့ဒီ transfer မှာနည်းနည်းတော့ခတ်ပြီးတော့ aggressive ဆန်ဆန်ပေါ့လေသူတို့ကစားမတွေကိုထုတ်တဲ့အပိုင်းမှာ Sterling ထွက်သွားတယ် Chalobah ထွက်သွားတယ် Amando Broya ထွက်သွားတယ်သူတို့ပြောတဲ့သူတွေအကုန်ထွက်တယ်နော်နီးပြ plan ထဲမှာမပါဘူးလို့ပြောတယ်မှာမပါယုံမကောက် first in facility မပေးတော့ဘူးလို့ပြောတယ်မှာ Sterling ရဲ့ Broya ရဲ့Chalobah ရဲ့ချီဝဲရဲ့ဒီကစားမတွေပါတယ်အခု Sterling က Arsenal ကိုရောက်တယ် Amando Broya ကဒါ Everton ကိုပြောင်းတယ်ဒီ Chalobah ကဒီ Sound ဒီ Crystal Palace ကိုပြောင်းပြီးတော့ချီဝဲတယောက်ပဲကျန်တော့တယ်ဆိုတော့သူတို့ဘက်ကလည်းတက်နိုင်များအကုန်ရှင်းထုတ်နေတဲ့အချိန်မှာအခုဟိုတနေ့ရဆိုရင် Chelsea က Inasa ကိုသူတို့ကစားမတယောက်ရောင်းလိုက်တယ်ဒီ Chat လေးဆိုရင်ဘာမှကစားရတာမဟုတ်ဘူး Chelsea ကသူ့ကို73သန်းနဲ့ဝယ်ပြီးတော့အခုဒါသန်း20ကျော်ရောင်းလိုက်တယ်Topolin ရဲ့အယောင်းဝယ်ကိစ္စနဲ့ပတ်သက်လို့တိတ်ပြောကြာမရှိသူတော်တော်လေးတော်တယ်လို့ပြောလို့ရတယ်။ဒါကြောင့်လေတချို့ကစားမတွေသူသူ့အတွက်ကပြအနည်းဆုံး၈တန်းမြတ်တယ်။သူ့အတွက်ကအနည်းဆုံး၈တန်းမြတ်တယ်။ဒါတော်တော်လေးကောင်းတယ်။ဒါပေမဲ့အခု Chelsea ကချင်းဝက်နဲ့ပတ်သက်လို့တခါတည်း3ပေးထားတယ်။အဲ့ဒါဘာလဲဆိုမစ်တူတကီပြောင်းရွှေ့လီရဲ့ဈေးကွက်မပိတ်ခြင်းမပိတ်မကိတ်ခင်မှာတွားရင်တွားမတွားရင်မင်းအတင်းမှာမကန်ရတော့ဘူး။နောက်လေးလားတိတိမင်းတယောက်ထဲလေးချင်းကဆင်းပြီးတော့ဘာပွဲမှမကန်ရဘူးလို့ပြောတယ်။ပြောချင်တာကချေဝဲကို EFA ကလည်းပေးမကန်ဘူး။ FA ကလည်းပေးမကန်ဘူး။ Conference လည်းပေးမကန်ဘူး။ဒါပေမဲ့နည်းနည်းရက်ဆက်တယ်ပေါ့လေအဲ့ decision က။ဆိုတော့ Chelsea ဘက်ကဘန်ချေဝဲကိုတူတကီကိုအငားနဲ့ထွက်ဖို့သူတို့ဘက်ကမျှော်လင့်ထားတယ်။အငားနဲ့ထွက်ဖို့မျှော်လင့်ထားတယ်။ချေဝဲတပတ်လောက်ခလာတာတပတ်ကို2သိန်းရှိတယ်။ဆိုတော့သူတို့ Sterling က3သိန်း2000ပဲရှိတယ်။ Arsenal က3သိန်းကျော်စိုက်ပြီးတော့တသိန်းစိုက်တော့ Chelsea က2သိန်းလောက်ပဲပေးရတော့နည်းနည်းတော့ save ဖြစ်တယ်။ဒါ Chalobah ထွက်တယ်ဒီအခုချေဝဲရဲ့နှစ်သိန်းဆိုဖြစ်ရှင်ပြအခု Topoli ရဲ့ဒီအစ်စ်ပလန်ကပါလဲဆိုလစာဒီအားလုံးကဘယ်လိုပြောမလဲဆို6000ကနေတသိန်း3000ထိပဲရှိရမယ်ဘယ်သူမှပုံမပေးဘူးဒါတော့သူတို့ Osimhen ကိုကြိုက်လို့တသိန်းခွဲထိပေးတာသူတို့ကဘယ်သူမှအဲ့လောက်မပေးတော့ဘူးနောက်ပိုင်းမှာခိုးဖားမဆိုတတန်းတိုးလိုက်တယ်ဗျာတတန်းတိုးလိုက်တဲ့အတွက်ကြောင့်သူကတသိန်း3000ရသွားတယ်အရင်က9000ဆိုတော့သူကလစာဒီအရင်ထိန်းချုပ်နေတယ်ဆိုတော့ထားပါတော့Topoli စရောက်ခါစားတော့ပေးထားတယ်လာစာအများကြီးပေးထားတယ် Anto Fernandez ဆိုပါတော့သူတို့နှစ်သိန်းကျော်တယ်အဲ့ဒါတော့သူတို့ဘာမှလုပ်လို့မရတော့ဘူးဒါပေမဲ့နောက်လူတွေအကုန်လုံးတက်တန်းတိုးတာတော့ဘာလို့သူတို့အကုန်ကြီးကြက်နေဆိုတော့အခုလက်ရှိမှာ Chelsea ကချေဝဲကိုတစ်ခုပဲပြောတယ်တူရကီကိုအငားသွားကစားမလားအပြစ်သက်ပြောင်းမလားအဲ့လိုသွားချင်သွားမသွားလို့ရှိရင်လက်ချက်လေးလားမင်းကစားခွင့်လုံးဝမရဘူးအရန်ကုန်လည်းပေးမထိုင်ဘူးလူငယ်တွေနဲ့ပဲလေ့ကျင့်နေပြီးတော့မင်းဘာကစားခွင့်မှဘာတမနစ်မှမရပြ0 minute လို့ပြောထားတယ်။ဆိုတော့ Chelsea ရဲ့အခုကစားအဓိကကစားမဖြစ်တဲ့ Kopa မှာတော့ဒဏ်ရာပြဿနာကြောင့်ဒါအင်္ဂလန်အသင်းကနေနှုတ်ထွက်လာတယ်။ Maluko ဆိုလည်းဒဏ်ရာပြဿနာကြောင့်ပြင်သစ်ကနေနှုတ်ထွက်တာလေ။ဆိုတော့ Kopa မှာလည်းမပါတော့ဘူးလေ။ဆိုတော့ Kopa မှာကအခု Chelsea အသင်းရဲ့ကိုပြန်လာပြီ။သူကတော့အခုလက်ရှိမှာဒါ Chelsea အင်္ဂလန်ရဲ့ Nations League ပွဲစဉ်နှစ်ပွဲဒါ Nations League ပွဲစဉ်နှစ်ပွဲကိုသူကမပါတော့ဘဲနဲ့ဒါသူပါပြီးတော့ Nonny Maduweki ကတော့ဒါဘလို့ဘာတော့ပါတော့ဗောလေဆိုတော့ Chelsea ကဒီ Premier League ပွဲစဉ်ဒါ International Break ပြီးသွားလို့ရှိရင်သူတို့ကဘုံပေါင်းနဲ့ကန်ရမယ်ပြီးရင် West Ham ကိုအဝေးခွင့်ကန်ရမယ်အဲပြီးတော့မှဒါ Chelsea က FA ကကန်ရမယ်ဆိုတော့သူကအခုလောလောဆယ်အနေထားရသူတို့အတွက်ကလည်းနည်းနည်းတော့ဒါပွဲချက်နှစ်ပွဲဘုံပေါင်းကိုအဝေးခွင့်ဘုံပေါင်းနည်းနည်းကောင်းနေဗျအခုလက်ရှိချေရ West Ham အဝေးခွင့်ကသူတို့အများနဲ့ tricky game ဗျဆိုတော့အခုလက်ရှိမှာ Chelsea နည်းပြ Anzo Maresca ပြက်ပြက်သားသားပဲပြောထားတယ်ချေဝဲနဲ့ချေဝဲမင်းအသေးမှဆက်နေခြင်းနေလေးလာလို့တမနစ်မှမကစားရဘူးအဲ့ဒါမဟုတ်ရှင်ဇန်စက်တင်ဘာ23ရက်နေ့တူတကီ transfer window မပိတ်ခင်သွားရင်သွားမသွားလို့ရှင်တော့ဘာမှမကစားဘူးလူငယ်နေတဲ့ပဲလေးချင်ရမယ်မင်းပါဝင်ကစားဖို့ဘာအခွင့်အရေးမှမရှိဘူး0 minute ပဲဖြစ်မယ်လို့ပြောထားတယ်ဆိုတော့နည်းနည်းတော့အသင်ကရက်တော့ရက်ဆက်တယ်ဗောလေဒါကတော့ Chelsea အသင်းကဒါအခုချေဝဲပေါ်ကိုဆုံးဖြတ်ချက်ချတာပါအားလုံးကျေးဇူးတင်ပါတယ်